တရားပွဲဖွင့်ကြစို့တိုင်းဆိုစားနောက်ကအနန္တ၅ပါးကိုရှ िख ိုးပါဤဖျားနှစ်ကြိမ်ဆိုပါဦးဒီလိုရှ िख ိုးရမှာတညတိုင်းလားညတိုင်းလားညတိုင်းရှ िख ိုးရတရားနာပရိသတ်ကိုလည်းတရားနာတုံးနေမဟုတ်ဘဲနဲ့ညစဉ်ညတိုင်းအဲ့ရလေးခင်ဒူးလေးတုတ်လက်အုပ်ကလေးချီပြီးညတိုင်းရှ िख ိုးကြဒါကိုပဲဘုန်းကြီးတို့ဗမာပြည်လှဲပြီးတော့ဘုန်းကြီးတို့ဟောနိုင်တဲ့အချိန်မှညစဉ်တိုက်တွန်းနေရပါဘုန်းကြီးကတရက်မှမနာပဲနဲ့ညတိုင်းတိုက်တွန်းနေရတက်တာခွင့်လေးတွေရကြအောင်လို့အနန္တ၅ပါးညတိုင်းရှ िख ိုးတယ်ဆိုရင်ဖြင့်ယောက်ျားမိန်းမကလေးလူကြီးတက်တာခွင့်လေးတွေငါးပြားတစ်စိတ်မကုန်တော့လဲပဲမိမိတို့နောက်ဒီစေရနာလေးတွေအရေးတခွဲလိုက်ကြပါစီတော့လို့ဒါတိုက်တွန်းရပရိသတ်ကြီးမနေ့ကတုန်းကမဟာဒုတ်အိမ်ဘယ်သူရောက်နေပါလဲတရားရောက်တရားကဘယ်လိုပုံစံနဲ့မဟာဒုတ်ဆင်းရဲသားအိမ်ရောက်နေတာပါလဲသမင်းတယ်မဟုတ်ဘူးကွသမင်းချက်အေးရောက်မှကြီးထမ်းလို့သမင်းချက်များအလိုရှိရနိုင်ပါတယ်ခင်ဗျာလို့ဆိုတော့မဟာဒုတ်ကြီးတန်ဃာတစ်ပါးနဲ့ပင့်ထားတဲ့ပုဂ္ဂိုလ်ဆိုတော့ဟောတောင်းမြင်တဲ့ထဲကတန်ဃာ1000ခင်ဗျကျွန်တော်တို့မြောက်ပြင်တဲ့ထဲကတန်ဃာ900ခင်ဗျအဲ့ဒီသွားချက်ပါလားလို့ဆိုတော့မဟာဒုတ်ကြီးဒီလိုပြောလိုက်တဲ့ဆိုရင်ပဲမြတ်သပိတ်ရမယ်မဟာဒုတ်ရဲ့ဆုံးကိုချက်ချင်တဲ့တရားမင်းကသမင်းရအောင်ဖန်ဆင်းလာရာကနေပြီးတော့မဟုတ်ပါဘူးခင်ဗျာအခကြေးငွေနဲ့ကျွန်တော်ချက်တာမဟုတ်ပါဘူးကုသိုလ်ပြည့်ခင်ဗျတထေးဆုံးမဆင်းရဲသားရဲ့ဆုံးမဒီလိုမဟုတ်ပါဘူးခင်ဗျဒါနဲ့မဟာဒုတ်ကြီးကကိုင်းတာဖြင့်လာပြုတ်ဆိုတော့မဟာဒုတ်အိမ်တရားရောက်တဲ့နေရာဘုန်းကြီးရပ်ထားခဲ့ကိုင်းဒီတော့ကောင်းပြီတရားမင်းရောက်တော့ချက်ကြပြုတ်ကြတိုင်ပင်ကြပေါ့မဟာဒုတ်နဲ့ဒလိဒ္ဓတို့တညာလုံးအိမ်မပြောဘူးမရဲ့တန်ဃာတော်တစ်ပါးငချင်းသားနဲ့လှူရတော့မကွဲနှမရဲ့ပျော်လုံးလို့ဒါမှန်းကြည့်လို့ရပါအခုကြည့်အိမ်မပြောကြဘူးအဲ့ဒါလို့အိမ်မပြောပဲနဲ့ချက်ကြပြုတ်ကြနဲ့မိုးလင်းကနီးရောက်လာတော့ကိုမဟာတို့ဘာတော့နှမရဲ့တော့တန်ဃာတွေပင့်လာလိုက်ကြတယ်စီတန်းလို့ကြည်ညိုစရာကြီးကျွတ်တို့သူများတဲ့တွေလို့တန်ဃာများလှူခြင်းပေးမယ်လို့ဆင်းရဲသာဘဝဆိုတော့တန်ဃာလေးတစ်ပါးရှာပါပင့်ထားရတာကိုမဟာတို့ရဲ့တော့ကြသူများတွေပင့်သွားလို့ကျွတ်တို့မရလိုက်ဖဲနေရင်ခက်မယ်ဒါကြောင့်ကိုမတို့တန်ဃာပင့်နေတော့လို့ခိုင်းတော့မဟာဒုတ်ကြီးမအိပ်ရပေမဲ့လို့မျက်နှာကလေးတစ်ကြည်လင်အောင်အပေါ်ယုံမစိုးလေးလွှမ်းပြီးတော့တန်ဃာအပင့်ထွက်သွားဟိုရောက်တော့လူအုပ်ကြီးနဲ့ဘုရားလူကြီးကလည်းတရားနာပြီးသားတန်ဃာတွေစရင်ခေါ်ပြီးတော့တောင်ပြင်းတစ်ထေကတန်ဃာ1000ကျွတော်မူပါဖရာမိုက်ကြီးနဲ့ရံပြောတာနော်အဲ့ဒီတုန်းကဒီမိုက်တွေရှိကြမရှိဘူးဒါခုခင်းနဲ့မှားရတာပေါ့ဗျာရှိများနေမလားတော့ကျွတ်တို့လည်းမသိဘူးပေါ့စားရဲတော့မပါပါဘူးမှားရတာပေါ့ဟာတန်ဃာ1000နေဘူးဟာမြောက်ပြင်းတစ်ထဲကတန်ဃာ900ကျွတော်မူပါဖရာပင့်လိုက်ဟေး900ဟဲ့မဟာတို့တန်ဃာလေးရှာပါတပါးနဲ့ပင့်ထားတာမင်းဘုံမှာကြမ်းမလားကွယ်ခြေပြားလေးထောက်ပြီးတော့လူတဲ့မကရဲဘူးဆင်းရဲသားကိုဗျပတ်စံရှိတဲ့လူတွေကတရောင်နဲ့တွက်လှုပ်လိုက်မှကြောက်ခြေပြားလေးထောက်ကြည့်နောက်ကြည့်ရင်နဲ့လူအုပ်ကြီးဆဲတော့ဘုရားလူကြီးနာကပြောဘာကြီးဟေးကောင်ဒီတော့မမေ့ဘယ်ကောင်
ဟောဗျာဘာကြီးကျွန်တော်မသိဘူးလားကျွန်တော်လေတန်ခါစရင်ပေးနေစဉ်အခါတုန်းကဒီမှာရောက်တယ်ခင်ဗျမင်းနောက်ဘဝကမှလှူလို့ဆင်းရဲတာနောက်ဘဝကမှလှူလို့မွဲတာရဲ့လို့ဘာကြီးကိုယ်တိုင်နိဗ္ဗာန်လမ်းဖွင့်ပြလို့ကျွန်တော်တန်ခါတစ်ပါးဆရာတယ်မဟုတ်လားဗျကျွန်တော်ဟောဒီလောကကြီး၌အဆင်းရဲဆုံးအမွဲဆုံးမဟာဒုက္ခခင်ဗျာကွာငါကအများနဲ့မှားရတာမသိဘူးကွာဟေးကောင်မသိဘူးကွာမသိပေမဲ့လို့ခင်ဗျာကျွန်တော်ပေးထားတဲ့စရင်တန်ခါတစ်ပါးပြင့်မို့လာတာခင်ဗျာတဲကွာကြတကူကွာဟာတန်ခါတွေ900 1000ပြင့်သွားမြင်မှုလားမင်းမျက်စိအောက်တယ်ကုန်ပြီကွာမရှိဘူးဘုရားလူကြီးတတ်တည်တော့ဒီနေရာအပြည့်အဝပြတော့ဟာကုန်ပြီကွာမရှိဘူးဟောဗျာဘုရားလူကြီးခမည်းပဲလို့လှုပ်လိုက်တာတော့မရှိပါဘူးဆိုနေပဲလှုပ်ရမှာတော့ကွာကွာကျွန်တော်မသွားနိုင်ဘူးခမည်းကျွန်တော်မဟာထုတ်ဒီကောင်မင်းမတော်တဲ့နေရာသွားထုတ်ကြည့်ကွာမရှိဘူးလို့ပြောရတာနဲ့မင်းမရှိပေမဲ့လို့ကျွန်တော်တန်ခါမရရင်အိမ်မလို့လှုပ်ပြီးတော့ပြန်ရမှာတော့ခမည်းမင်းချီတော့နေလာတာချီတော့နေပြန်ဖို့ကွာမင်းငါလိုက်ဖို့နေရမှာဘုရားလူကြီးလှုပ်ပေါက်နော်မရှိပါဘူးပြောရတာနဲ့မင်းပေကပ်ပြီးတော့ဒီမဲ့မင်းငါစရင်ပေးတာတော့မှန်ရဲ့ဒါပေမဲ့လို့ငါစရင်မတုံ့မိဘူးကွာမေ့သွားဟေးခင်ဗျားပဲလို့လှုပ်လိုက်တာတော့တန်ခါလေးရှားပါတပါးပင့်ပြီးတော့ထားတာဟောအင်္ဂါနှမလေးတလိတာကတန်ခါတစ်ပါးလှူမဲ့ဆိုပြီးတော့ချက်ပြုတ်ပြီးတော့အကုန်လုံးစီစဉ်ပြီးပြီခင်ဗျာကျွန်တော်ပြန်သွားလို့ရှိရင်ဖြင့်ဘယ်မလဲကိုမဟာတို့တန်ခါတစ်ပါးတွန့်နဲ့ထဲတဲ့သပိတ်မမြင်ပါလားကျွတ်တို့ပဲတန်ခါလှူရမှာတော့ကိုမဟာတို့ဘယ်သပိတ်မှလောင်းရမှာတော့လို့မယားလေးအလှဒလိဋ္ဌမေးရင်ဖြင့်ကျွန်တော်အဖေခက်လာကြီးရဲ့နှမရဲ့တန်ခါတစ်ပါးမရတော့ဘူးကွယ်လို့ပြောလိုက်လို့ရှိရင်တော့ဟမလေးအင်္ဂါမယားလေးမျက်ရည်ကျချတော့မယ်စားရဲတော့ဒီလောက်ပါမထင်ပါဘူးကျုပ်ကနည်းနည်းရှာရှည်နေတာသို့တော့မရမှတော့ဒီလိုပြောမှနဲ့တူပါရဲ့ဗျဟေးကောင်မင်းဖမ်းမင်းဘယ်လိုပြောကွာတော့ကွာမရှိဘူးကွာတော့မကွာမင်းဦးကြောင်နဲ့ကဲကြည့်ဗျဦးကြောင်လို့တော့သူကဗျမဟာတို့ဦးကြောင်ပြောတော့ဘုရားလူကြီးတတ်တိတွေဗျဒါပတိကျွတ်တော့ခုခေတ်ဘုရားလူကြီးမဟုတ်ပါဘူးဟိုတုန်းကဘုရားလူကြီးပြောဟုတ်တယ်ဗျအခုခေတ်ဘုရားလူကြီးတွေကတော်ပါတယ်ဆွမ်းတော်တွေနေမွန်မြတ်ကောင်းမွန်တင်ထားတဲ့ဆွမ်းတော်တွေနေသူတို့ပဲစောင့်ရရှာခုခေတ်ဘုရားလူကြီးတွေကတော်ပါတယ်မစောင့်ပဲဖြစ်မတော့ဗျကလေးတွေကခိုးနေတညာလုံးအိပ်ရရှာဘူးကလေးတွေကခိုးမလို့လက်ကလေးပေါ်လာလိုက်ဟာကောင်းလေးထောက်ဒုတ်ကြီးနဲ့တော့ကြခေါင်းလေးပေါ်လာဟဲကောင်းလေးတွေမလုံးနဲ့တော့ထောက်ဒုတ်ကြီးနဲ့တညာလုံးအိပ်ရမနဲ့မိုးလင်းတော့မှဘုရားလူကြီးတွေကအထုပ်ကြီးတွေနဲ့ပြန်ကြစောင်းထုတ်ဗျချမ်းနဲ့စောင်းတွင်းကြီးသိရလားနဲ့စောင်းမပဲအိတ်လို့ရဒါကြောင့်ခုခေတ်ဘုရားလူကြီးတွေတော်ကြပါဟိုမှာကြည့်ဟိုဘုရားလူကြီးလှုပ်ပေါ့ဟဲ့ကောင်သွားကမဲဦးကြောင်နဲ့ကျွန်တော်ဘယ်လိုလုပ်ပြီးတော့ပြန်ရပါမလို့ဘုရားလူကြီးခင်ဗျာကျွန်တော်သပိတ်မရရင်မပြန်နိုင်ဘူးခင်ဗျာဟာကောင်မပြန်လို့ဖြစ်မလားကွာမရပါဘူးပြောနေမှဟေးခမည်းဒီလိုလုပ်ရလေချင်းဆင်းရဲသားမှုခမည်းဒီလိုလုပ်တာပေါ့တန်ခါ100 1000ပင့်နိုင်တဲ့သထေးတွေကြခမည်းဒီလိုလုပ်ရပါဘူးဖယားလူကြီးခမည်းတော်လဲတော်ပါဘူးရဲ့ကျုပ်အပေါ်ခမည်းဒီလိုလုပ်လိုက်ရင်ကျွတ်တို့မလှူရလို့တန်ခါတစ်ပါးချွေးနဲ့စားကလေးနဲ့စုဆောင်ထားသမျှကျွန်တော်တို့တန်ခါဌာနကြီးမြောက်နိုင်ပါမလားမြောက်ကွာမရှိတာပေါ့တော့ကွာ
ငေါ့ထုတ်နှမရဲ့တန်ဃာတော်ဘာမရတော့ဘူးတဲ့နှမရဲ့မင်းကတော့ချွေးနဲ့ဇာလေးနဲ့နိဗ္ဗာန်ကိုရည်မှန်းပြီးတော့လှူဒန်းရင်လို့ချစ်ပြုံလို့ကင်ပြီးတော့ထားပေမဲ့လို့မလှူရတော့ဘူးမင်းရည်စူးတဲ့နိဗ္ဗာန်ကိုမျောမှန်းပြီးတော့ချက်ထားတဲ့ဆန်းတွေမလှူရတော့ဘူးနှမရဲ့လို့မဟာဒုဝန်းနဲ့ရှာလွန်းလို့မယောအလားတလိုက်တာခမညာမှာဟာပွဲတဲ့ဆိုငိုမှာပေါ့ဗျာခမညာတို့ကပြောမှာဘုန်းကြီးမငိုတဲ့အတိုင်းပဲလို့ပြောပြနေတာသူဒီလိုငိုလိုက်မဗျာမယောအလားတလိုက်တာခမညာမှာဓမ္မရတဲ့သပိတ်ကိုလူမဲ့ကြံလို့ဟမလေးကြည်တော်မောင်သူလူချင်းလို့ကြီးမှန်းထားတဲ့နိဗ္ဗာန်ကြီးအခုဒီဆမ်းမမလူရရင်ဘယ်လိုနည်းနဲ့မှငါတို့နိဗ္ဗာန်မြတ်နိုင်တဲ့အထုံနောက်ကမပါတော့ဘူးရဲ့လို့တပါးတန်ခါကိုလှူမဲ့ကြလို့သူရွယ်ပြန်နိဗ္ဗာန်နောင်ကိုလားလမ်းမဖြင်ခက်ပါပြီခလာမလေးကြည်စမ်းမအောင်မင်းလှူခြင်းနဲ့တန်ခါတော်မှလှူနိုင်တော့ဘူးနှမရဲ့ဖယားလူကြီးလူလဲလို့လို့ဖယားလူကြီးငါတို့ရဲ့ဆင်းရဲသောအပေါ်ကိုနှိမ့်ဆက်လို့ငါတို့မလှူရတော့ဘူးကွယ်လို့ဖယားရဲ့ကြီးတဲ့လူကြီးဖယားလူကြီးမို့ခံရပြီနှမရဲ့ဒီကောင်မင်းတဲစော်ကားပါလားမင်းငါဖယားရဲ့ကြီးတဲ့လူကြီးတွေပါလေနဲ့မဟုတ်ဘူးလားခင်ဗျဘယ်ဟောမှာတော့ကွာဟုတ်တယ်ခင်ဗျကျွန်တော်ဖယားထမ်းသွားရင်သပိတ်တစ်လုံးနဲ့တန်ဃာတော်ဘာရရင်ရအောင်မယ်အခုဖယားလူကြီးထမ်းကျွန်တော်အားကိုတော့ဟဲနဲ့ဒီသပိတ်တာဝန်ယူမေးလို့အခုမလှူရတော့ဘူးခင်ဗျဖယားရဲ့ကြီးတဲ့လူကြီးဖယားလူကြီးမို့ခံရပြီနှမရဲ့အများယူပြီးတာငါ့ဘုတောင်းမကြမ်းပါဘူးတဲ့မလေးကြည်တော်မောင်သူများတွေပင့်သွားလို့ငါ့ဘုတန်ဃာတော်ဘာမကြမ်းတော့ဘူးနှမရဲ့ငါဘယ်လိုလုပ်ပြီးတော့လှူရပါမတော့နှမရဲ့တန်ငါမရလို့ရှိရင်တော့ငါအိမ်မပြန်တော့ပါဘူးမင်းထမ်းမျက်နှာပြမလှလို့ငါအိမ်မပြန်ခဲ့ဘူးနှမရဲ့ကျွန်တော်တဖိတ်မရရင်မပြန်ဘူးခင်ဗျာတဲ့ခဲနေကိုကွာမင်းငါလာမင်းအကြက်ကိုင်းနေတာကိုကွာမရှိဘူးဆိုပြန်သွားအေးတာပဲမပြန်ဘူးခင်ဗျကျွန်တော်ပြေးခဲ့တဲ့စရင်ကဲဟစ်ကောင်ငါတော့မနှိမ့်ဆက်ပါနဲ့ကွာဖယားလူကြီးကဘုရားသစဉ်းစားနော်နှိမ့်ဆက်တာသူကဗျငါတော့မနှိမ့်ဆက်ပါနဲ့ကွာကဲဒီမဟေးတို့သုံးလောကထိုထားကသဗ္ဗမြတ်စွာဘုရားရဲ့မြတ်သဖိတ်တော်ဘယ်သူမှရသေးဘူးကွာအဲ့ဒါလေတန်ခါစရင်နဲ့မပါလို့ဘုရားရဲ့မြတ်သဖိတ်တော်ကြံနေကွာဟေးကောင်မင်းငါလမ်းညွှန်လိုက်မကွာငါလည်းမနှိမ့်ဆက်ပါနဲ့ဒီမဲ့ဖယားထံသွားလို့ရှိရင်မင်းအခန့်တဲ့ကမြတ်တို့ရမှာကွာခင်ဗျာဟုတ်ကဲ့လားခင်ဗျာဟုတ်တယ်ကွာမင်းရည်သွားပါလားဒါဖြင့်ကျွန်တော်သွားမယ်ခင်ဗျာလို့အများယူပြီးတော့ငါဘူးတောင်းမကြမ်းပါဘူးတဲ့ဟဲ့အရဟံဘဂဝါတဆူရလို့တဲ့စိတ်တဲ့နဲ့နမယေတလိတာဟမမင်းမြတ်သောဘိယမအေးမှာပါကလာဆိုပြီးငိုတော့ပေါ့ဗျာငိုတော့ပေါ့ဗျာတိုင်းငိုပြီးတော့ဖယားထံပြေးလိုက်တာဘုရားတိုက်ခန္ဓာကူရီတိုက်ပေါက်မှဖွင့်သေးဘူးဗျတိုက်တကားစောင့်နေတဲ့လူတွေကြည့်လိုက်တော့တိုင်းပြည်အုပ်ချုပ်တဲ့ဘယင်ရဲ့ပြီးတော့ဗန္ဓုလစစ်သူကြီးရဲ့ပြီးတော့တက်တော်ရှိအမတ်ကြီးတထဲတွေသူကြွယ်တွေဆိုတာတော့ပြည့်ညတ်လို့ပေါ့သူတို့ပေးလိုက်မှထင်လို့ဘုရင်ကလည်းငါရှင်မရင်တဲ့ဘုရားကငါမျက်နှာမြင်ငါပေးမှာတဲ့စစ်သူကြီးကလည်းငါစစ်သူကြီးတဲ့ဘုရားကငါမြင်ငါပေးမှာတဲ့တက်တော်ရှိကလည်းငါမြင်ငါပေးမှာတဲ့စောင့်ရဘုရားဦးကြောင်မျက်နှာလိုက်ပေးမယ်ဘုရားမှတ်စောင့်ရပြီးတယ်မဟာတို့ကြီးကရောင်လေရောက်သွားအဝတ်ကဆုပ်ဆုပ်ပြပြ
ဟဲ့ကောင်ဘာလို့ခင်ဗျတော့ဖះတောင်ကျင်းရကမထားသေးဘူးမင်းဒီချိန်လာလို့မစားရဘူးကွာတော့တော်သားမှလို့ငေါ့ထုတ်ဒီဟာမငေါ့ကြပါနဲ့ခင်ဗျာကျွန်တော်တော်သားမဟုတ်ပါဘူးခင်ဗျာအမေရုပ်ကတော်သားမဟုတ်ဘယ်လိုရုပ်တုံးကွာစုပ်တက်ကြနဲ့တော့ကွာဟေ့ကောင်ညင်ညင်ပတ်နဲ့ကျွန်တော်တော်သားမဟုတ်ပါဘူးခင်ဗျာကျွန်တော်ဖះကိုတော်မြတ်ထံမြတ်သပိတ်အပနာခံမလို့ဟောဒီလောကကြီး၌အမွဲဆုံးအဆင်းရဲဆုံးမဟာဒုက္ခခင်ဗျာမိုက်ပါပြီကွာဟေ့ကောင်မင်းနေသားမောင်မင်းယုတ်ကမြတ်သပိတ်ရမယ်ယုတ်လားကွာတော်သားမကွာအမေယုံနဲ့ဟင်းအိုးမအာမနာတယ်ငေါ့ထုတ်ကြမတော်ဘူးခင်ဗျာကျွန်တော်မြတ်သပိတ်ရအောင်အတနာခံမယ်လို့လူရုပရိသတ်ကြီးတဲ့ဇွတ်ခွဲဝင်ပရိသတ်ထဲဇွတ်ခွဲဝင်ပြီးတော့ခန္ဓာကုရီတိုက်ပေါက်တကားခေါင်းနဲ့ဆောင်းလို့မှန်လားပါဗျာဘုံတော်6ဆုံးကုန်းတော်အနန္တနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားဖရာတပည့်တော်သည်ဟောဒီလောကကြီး၌အမွဲဆုံးမဟာဒုက္ခအဆင်းရဲဆုံးမဟာဒုက္ခပါဗျာတပည့်တော်တန်ဃာတပါးပင်ထားတာဖရာလူကြီးဦးကြောင်ကြောင်လှုပ်လို့လူတရားမြတ်လို့မရလို့တန်ဃာတပါးလည်းပင်တရားမရလို့တတိတော်အတနာသဖြင့်မြတ်သပိတ်ကချီးမြှင့်တော်မူပါမြတ်စွာဘုရားလို့ဘုရားရှောင်းလိုက်ဘုရားကိုယ်တော်မြတ်ရှောင်းလိုက်တော့ကြောက်ဆိုတကားပွင့်ကန္နာဂုရီတိုက်တကားပွင့်လာဝင်လာပြီးရွှေမရိုးစီအဆင်းရှိတဲ့လက်မောင်းတော်ကဆန်တန်းလို့မြတ်သပိတ်ကရွှေလက်တော်နဲ့ကြိုင်ပြီးဘုရားကိုယ်တော်မြတ်ကမဟာဒုတ်လက်ထဲကအပ်လိုက်ပါရောဗျာပိဋကကြီးမြတ်သပိတ်ဘသူလက်ထဲရောက်သွားတော့ကြိုင်မဟာဒုတ်အပ်လိုက်တော့သူတို့မြင်လို့မျက်နှာကြီးရာဟင်းဘတ်ပါပေးလိုက်မယ်ထင်ပြီးတော့စောင့်နေတဲ့ရှင်ဘုရားသပိတ်မဟာဒုတ်လက်ထဲအပ်လိုက်ရောဘသူမှမျက်နှာမလှဟာဘယ်နဲ့ဟာကြီးလက်ထဲရောက်သွားတာလို့ဟာစုပ်ပြတ်နဲ့ကြည်သားမဖြစ်ပါဘူးငါသထေးကွာငါသူကျွဲကွာငါသက်တော်ရှည်ကွာနဲ့ဝယ်မယ်ဆိုပြီးတော့မဟာဒုံနောက်လုံးလိုက်ကြတဲ့လူအုပ်ကြီးမဟာဒုံကြီးကလည်းဝန်သားလုံးလို့မြတ်သပိတ်ကြီးထမ်းလို့ဒီလောကီဂုံတူကျုံမှုလို့စိတ်ပြောတယ်အော်ပြီးပြေးစားပျော်လုံးလို့ဒီမြတ်သပိတ်ကြီးထမ်းလို့ဒါလို့ထမ်းသွားတော့နောက်ကနေပြီးလုံးလိုက်ကြဟဲ့မာတော့ခင်ဗျာကွာမြတ်သပိတ်တို့ရောက်မလားကွာမင်းဆင်းရဲတယ်ကွာခင်ဗျာနေပေါင်းခင်ဗျာဘာဆင်းရဲတာတော့ခင်ဗျာမင်းကွာတနေ့လှုပ်စားတနေ့မနှဲရှာစားရတော့မင်းဆင်းရဲလို့တဏှာလို့တို့မြတ်သပိတ်ရောက်မလားကွာအိုးဆင်းရဲပါဘူးခင်ဗျာကျွန်တော်မဆင်းရဲပါဘူးခင်ဗျားတို့ကျွန်တော်ပစ္စည်းဆင်းရဲတာသာမြင်တယ်ကျွန်တော်ပစ္စည်းဆင်းရဲပြီမဲ့လို့စေတနာမဆင်းရဲတဲ့မဟာဒုံမို့ကျွန်တော်ဝင်းတဲ့ကစေတနာကိုသိလို့ဖယားကိုတော်မြတ်ကိုတော်တိုင်းမြတ်သပိတ်အလိုက်တာခင်ဗျာရောက်ပါဘူးခင်ဗျာမဝဲကြပါနဲ့ဟုတ်ပါဘူးကရောက်ပါကမရောက်ပါဘူးခင်ဗျာကျွန်တော်ပြောလုံးလို့နဲ့မြတ်သပိတ်ကြီးထမ်းပြီးတော့ဒီလောကီဂုံတူကျုံမှုလို့စိတ်ပြောတယ်ဂုံဆိုလို့ဟိုဂုံနေမမှတ်နဲ့နော်တရားနာပရိသတ်ကြီးလောကုတ်တရားသူ့စေတနာနဲ့ဖယားပေးအပ်တဲ့မြတ်သပိတ်ဂုံကြီးကြောင့်တဖုံထုံးလို့အနိတ်ပေါ်မယ်ဆိုပြီးတော်ရပွဲပျော်လုံးလို့ကျုပ်တစ်ပါးနဲ့တော့6ကပ်ပေါ့ဗျာနော်ပွဲတယ်ဆိုရင်ဆိုင်နေဝိုင်းနေနဲ့ဆိုနောက်ကတိမှုတ်ပေးနားထောင်ကောင်းမှာပေါ့ကျတို့ကအကြောင်းလောက်ပြောပြနေရကြည်စမ်းပျော်လုံးလို့ဒီထဲတရားနာပရိသတ်တစ်ထဲသူကြွယ်တွေဝယ်မရတော့ဘယင်ကမျက်စိနောက်လာပြီဘယင်ကမျက်တောင်ဝယ်စူးလာပြီမဟာဒုတ်ကြီးကိုကြည်စမ်းဟဲ့မတ်ပြောတာကြလားရောက်အတရားထောင်ထုတ်ယူတော့ဒီကောင်မျက်စိအောက်ခုံပေါက်နေငါမကြည့်ချင်ဆင်းရဲတဲ့ဘဝကွာစုပ်ပြတ်နဲ့ဘုရားကိုယ်တော်မြတ်တော်ဘုရားသူ့မှာအဲ့ရပလေရဲ့
ကြည်စမ်းအခုဟဲ့သူပြောပြီမဲ့လို့ငါသပိတ်မရလို့မပြောဘူးကွာမပြောဘူးကွာအသဗျာ100ကနေပြီး1000ထိပေးဝယ်ခဲ့သွားဆင်းရဲသားဆိုတော့ငွေအားကိုနဲ့ပေးဝယ်ရလိမ့်မယ်ထင်လို့လွတ်လိုက်ဟေးဟေးပါတော့မဟာတော့ခင်ဗျာဟေးတပိတ်ရောက်မှာကွာအသဗျာ100ပေးငွေ100အေး100ကွာနေဘူးကွာမြတ်အိုးဘာလို့ဖို့လဲခင်ဗျငွေ100လူမသိငွေမချမြတ်ဝိဆိုတာရရဲတာမရောက်နိုင်ဘူးခင်ဗျာရောက်ရလားရိတ်သားကြီးရောက်မှုနော်ရောက်မှုပြုတ်ဝယ်မယ်မကြနဲ့200ကွာ200ရောက်ပါဦးရမိုးပါနဲ့300ဟဲ့တောင်းမှုပြုတ်400ကွာရောက်မှုများရောက်မှုတဲ့ရိတ်သားကြီး900ကွာ900မြတ်ဖသာမရခြင်းနေရခြင်းရမရောက်ပါဘူးခင်ဗျာရိတ်သားတပိတ်သေးကလည်းတက်သွားတာ900ဖြစ်သွားပိဋကတပိတ်သေးဘယ်လောက်ဖြစ်သွားတာဘုရုံးကကသဗ္ဗမြတ်စွာဘုရားမြတ်တပိတ်ပြောတာကျွတ်တို့ဘုန်းကြီးတွေဆုံးခံတဲ့တပိတ်ညာ900တို့ဘုန်းကြီးတွေငါတိကြရကြီးခု9ကြ8ကြမှုတော်သေးတာပေါ့မြတ်တပိတ်ပြ900ဖြစ်သွားတယ်ဟဲ့က600ကွာရောင်းမှုပြ900ကွာရောင်းမှုပြုတ်အရှိရ900ဟဲ့ကောင်1000ကွာခမရပါလားထောင်ယုံမကလို့လဲနေမရောင်းကိုင်းရောင်းမှုတယ်ဗျအဲခွာကြမလာပါဗျာဘယင်ပြန်တော့ဥတင်မရောင်းမှုတဲ့ဗျာအေးခက်တကောကွာကိုင်းလာပြင်းတော့ကွာကိုတက်တက်လုံးစားကျင်တဲ့ယာရုလေးပါလေးလိုချင်လို့နဲ့တူပါရဲ့ကွာတော့ယာရုနဲ့မြောက်ခဲ့အေးဘာလို့ခင်ဗျာမင်းတကြီးလုံးမလားတကြီးမလောက်ပါဗျာဒီရွယ်ကြီးကြမှာမဟုတ်ဆိုးဖုံမမျက်စောင်းလို့မခံမရသည်မလောက်ချင်ဘူးတဲ့ကဲခက်ကိုကွာမင်းအမတ်လုံးမလားအမတ်မလောက်ပါနဲ့ခင်ဗျာအမတ်ဆိုတာမတ်ရင်မမရင်ထိုးလဲတဲ့အမျိုးပါခင်ဗျာကဲအမတ်လည်းမလောက်ချင်ဘူးတဲ့ကဲခွာကြကျွန်တော်ဘာမှမလောက်ချင်ဘူးခင်ဗျာအေးဒါဖြင့်ငါပြည်ပြန်တော့ဥတင်မကွာဟုတ်ကဲ့ခင်ဗျာပြည်ပြန်ပြီးတော့ဥတင်ချင်းတင်တော့ကျွန်တော်တို့ခိုးတယ်ဆိုးတယ်တိုက်တယ်ခိုက်တယ်လူဆိုးလူယုံမာတွေကိုဥပဒေနဲ့အုပ်ချုပ်လို့ရပေမဲ့လို့ကျွန်တော်ဝင်းတဲ့ကစေတနာသူဘာမှတတ်နိုင်မှာမဟုတ်ပါဘူးခင်ဗျာဖះကိုယ်တိုင်ပေးအပ်တဲ့သပိတ်ကြီးပါခင်ဗျာအေးချီသေးတာပေါ့ကွာဆိုပြီးတော့ဘရိတ်ထံပြန်တော့မှလာပါဗျာမှလာပါဗျာရာဒူးနဲ့မြောက်လို့မရကြောင်းပါဗျာအေးကွာခက်တယ်ဖះကိုယ်တော်တိုင်းကသူ့လက်ထဲအပ်တော့ဟာငါဘယင်မမဲလို့ငါလည်းဘာမှမတတ်နိုင်ဘူးကွာလူမာကဖះလူမာကွယ်အလူခံမဲ့ဖះကိုယ်တော်မြတ်ကသူ့ကိုယ်တိုင်အပ်လိုက်တော့ငါဘာမှမတတ်နိုင်ဘူးဟဲ့အေးတို့တော်လည်းမင်းနောက်ကလိုက်ကြည့်ကွာဒီကောင်ကောင်းကောင်းမွန်မွန်ကတ်နိုင်ရင်ကတ်ရောပေါ့ကွာစုပ်ပြတ်နဲ့ကောင်းကောင်းမွန်မွန်မကတ်နိုင်ရင်မြတ်မပိလက်ထဲကဇွတ်ဆွဲယူခဲ့တော့ဘယင်ကမဟာတို့ထင်သေးတယ်ကောင်းကောင်းမကတ်နိုင်ဘူးထင်ပြီးတော့သူထင်သေးပေမဲ့လို့မဟာတို့အိမ်ရောက်နေတာတရားဗျချိုလိုက်မဖြစ်ပုံတော့မပြောနဲ့တော့ကြည့်တရားငါဘယင်ဆိုင်ကြီးတရားထမင်းချက်ရောက်နေတဲ့မဟာတို့အထင်သေးပြီးတော့ကောင်းကောင်းမကတ်နိုင်မှယူခဲ့ဆိုပြီးတော့နောက်ကလိုက်ကြည့်ခိုင်းတော့မဟာတို့ကြီးမြတ်တော်ဘုရားထမ်းလို့ဝမ်းပန်းတသာနဲ့ပျော်လွန်းလို့ကြည့်တရားနာပိဿမဟာတို့ရဲ့စေတနာမှာကြည်ကံဘယ်သူနဲ့မှမတူဘူးတဲ့သူစေတနာမဟာတို့ရဲ့စေတနာမှာဒီလိုမှလောက်မတူနဲ့ဘယ်သူမှမကြောက်ဘူးဆိုတာမာနမဟုတ်ပါဘူးစေတနာကြီးရှင်းလိုက်စမ်းပါတဲ့ဘလို့စေတနာနဲ့မှမတူဘူးလို့သူဆိုနေဒီလိုမှလောက်မတူဟုနဲ့ဘယ်သူမှမကြောက်ရွယ်စုတဲ့ပြည်နိဗ္ဗာန်ကိုရည်စိတ်တန်ကူမယ်ဗျာလေမြေအောင်ဖန်းကြီးစားမျိုးဟိုမှာကပိတ်ကြီးနဲ့ကားနေတာဥစားရင်ကြီးလို့လာတော့မသိဘူးကားနေတာနော်ဒီမဲ့မြတ်သောဘိတ်ကြီးထမ်းပြီးဖယားကိုတော်မြတ်နောက်ကဝမ်းပန်းတသာနဲ့လိုက်သွားလိုက်တကိုင်းအိမ်ဝရောက်ရောဆိုကြပါစို့ဗျာအိမ်ဝရောက်တော့ဒလိဋ္ဌလေးက
ညကအေးပြတ်တော့မဟာဒုကြီးစောင့်ရင်းနဲ့စိတ်ပြက်ရှိသွားပြီတန်တော်သူများတွေတတိတရန်ကြီးတန်ခါပင့်သွားလိုက်ကြတို့အိမ်ကကိုမဟာဒုကြီးတန်ခါမရလို့ရောင်းလဲနဲ့ငါအိမ်အပြန်ခက်မျက်နှာပြမလှလို့ဘယ်များတဝေထိုးသွားပါလိမ့်မတုံစိတ်ပြက်လို့ကျန်းစင်မော်အိမ်ဘက်လှဲ့ပြီးခတ်ဆောင်းကွေးကလေးတရားနာပြိတ္တမှင်းနေဆိုကြပါစို့အဲ့ဒီချိန်မှာဘုရားကိုယ်တော်မြတ်ရောင်ကြီးတော်မဟုတ်ဦးကသူတို့တဲကုတ်ကလေးလှမ်းထိုးလိုက်အမှောက်မရှိအလင်းရောင်ကြီးပြည့်သွားတလိမ့်တာမျက်လုံးလေးဖွင့်ကြည့်ဟောကြည်စားမလီဘယ်လိုအယောင်ကြီးပါလဲနေရောင်လှရောင်ကျေရောင်မီးရောင်နဲ့မတူဒါပေမဲ့လို့တလိတာညီဝင်းနဲ့ဒီအယောင်မြင်လိုက်လို့လည်းမပူငါစိတ်ကလေးအင်မတန်အေးမြပြီးတော့ကြည်လင်လှပါပြီအမှောင်ရလို့မရှိအလင်းရောင်နဲ့ပြီးတော့ဘယ်လိုအကြောင်းပါလိမ့်မထုံးလို့နောက်လှဲ့ကြည့်လိုက်တော့ကြည်စားကတ္တဗဖယားကိုရောမြတ်ကြီးအိမ်အရောက်ကြွလာတော်မူပြီးဖယားကိုရောတိုင်းအိမ်ကြွလာပြီးတို့အိမ်ကဟာကြီးနဲ့လမ်းပဲလွဲနေပါလိမ့်မတော်တို့အိမ်ကဟာကြီးဆိုတာဟိုဒုတ်ကြီးပြောတာမဟာဒုတ်ကြီးပြောတာဟုတ်တယ်တချို့ကလည်းအရင်မရှိဖျားမရှိတို့အိမ်ကဟာကြီးတဲ့ကျွတ်တို့မန္တလေးကြတော့ယဉ်ကျေးပါတယ်သားတို့အဖေတဲ့သမီးတို့အဖေတဲ့နာမည်ခေါ်ခဲ့တဲ့တချို့ရှက်လို့လေတချို့ကြတော့တငယ်ချင်းတဲ့တောင်းမိတ်ဆွေကြီးတဲ့ကျွတ်တို့ဘက်ကဒကမတွေကြတော့ဦးစင်းတို့တကာကြီးတဲ့ခေါ်ကြတာပြောပါနဲ့တချို့မိန်းမတွေကြတော့တို့အိမ်ကလူကြီးတဲ့တချို့ကြအရင်မရှိဖျားမရှိတို့အိမ်ကဟာကြီးတဲ့ဘာကြီးမှလည်းမသိအိမ်ကလူကြီးဆိုတော်သေးဟာကျွတ်တို့ရှိဒကမတယောက်ရှိခုတတိလင်းနာမည်မခေါ်ရှက်လို့လေသမင်းသားကညီကြတော့လင်းသမင်းသားခေါ်တာစားဟေးသမင်းသားအောင်ဘယ်သူမှလည်းမသိကန်ကြားတဲ့လူကဇိုးဝင်စားတော့ခက်ဘူးလားနောက်ချာကြောင်တရားနာပြေးစားအိမ်ကဟာကြီးဆိုတဲ့စကားကထွက်သွားကန်ပြန်ဆက်ကြပါဦးလားကျုပ်ကလည်းရှာရှည်တတ်ပါပြီနဲ့ကန်ဆက်ကြအောင်လို့တို့အိမ်ကကိုမဟာဒုတ်ကြီးနဲ့ဖယားကိုတော်မြတ်နဲ့လမ်းပဲလွဲနေပါလေကြည့်လိုက်မတော့မမြင်အောင်ဘယ်မြင်မလို့မြတ်ဘုရားကိုယ်တော်မြတ်နောက်ကဘုရားနဲ့ကိုယ်ရနေတော့မမြင်ရဘူးမမြင်ရတော့မဟာဒုကြီးကလည်းသူ့မြင်ရင်လိုက်တာတရားနာပြေးတာဖေးဖဲ့ပြီးသပိတ်ကလေးနဲ့ထွက်ပြဟေးနှမငါများသပိတ်ရလာတယ်ငါကြည်သားမအောင်နဲ့မရပေါ်ဂုံယူခြင်းလုံးလို့သပိတ်ကလေးနဲ့ဖေးဖဲ့ပြီးထွက်ပြဟမလေးကြည်သားမအောင်မြတ်သပိတ်ရအောင်ယူနိုင်တဲ့လင်သားကိုမဟာဒုနဲ့မြတ်သပိတ်ကြီးနဲ့လိုက်ပါဖေးမလေးငါဒီဘဝလင်အရတော်တယ်မြတ်သောဘိတ်ကယူနိုင်တဲ့ယောက်ျားမဟုတ်ဟဲ့ဓမ္မတို့ကိုမဟာတို့အမလေးကြည်စံပွေးကကြီးမြောက်လိုက်တော့ဟိုလူကြီးကလည်းဘိတ်ကြီးထမ်းပြီးမြောင်းနဲ့မလာပါဗျာကြွတော်မူပါဗျာဟောမဟာဒုတို့အိမ်တဲ့သူတို့လင်မယားနှစ်ယောက်ဝင်ရင်တဲခုတ်ကလေးခါကိုင်းပြီးငုံဝင်ရတယ်ဗျဖယားကိုတော်မြတ်ကြွလာတော့ဓဇမိတ်ကမြင့်ပေးရပါသည်မြေကြီးကနှိမ်ပေးရပါသည်ခါမကိုင်းမဲ့နဲ့ဝင်တော်မူနိုင်သည်တိုင်းဖယားကြွသူတို့အိမ်နဲ့ဖယားကြွတော့မဟာဒုကြီးတို့လည်းမရငကျင်းသားနဲ့ဆန်းကတ်ကြငကျင်းသားနဲ့ဆန်းကတ်ပြီးတော့ဖယားကိုတော်မြတ်လှူလိုက်တော့ဆွမ်းဖုံးပေးပြီးလို့အာရသပိတ်ထဲကလည်းပြအောင်လှူမြတ်စွာဘုရားချီးမြှောက်တော်မူတာတပည့်တော်တို့ဇနီးမောင်နှံဝမ်းတန်လာပါပြီတပည့်တော်တို့တက်တဲ့တကိုဒီလိုမဟာဒုဘဝနဲ့မြတ်သပိတ်လှူရတာဝတ်တလို့မဆုံးတော့ပါဘူးလို့ဘုရားလျှောက်တော့ဘုရားကိုတော်မြတ်ကဆန်းလူမောဒနာတရားဟောအာယုန်ဒေတိဝဏ္ဏဒေတိဒုက္ခဒေတိဗလံဒေတိပฏิဘာဏဒေတိလို့ဆန်းကြုံ၅ပါးဟောဘသူတွေတို့ဆန်းကြုံ၅ပါးကအသက်ရှည်ခြင်းအဆင်းလာခြင်းချမ်းသာကြီးခြင်းခွန်အားကြီးခြင်းပညာကြီးခြင်းအဲ့ဒီဆန်းကြုံ၅ပါးဘုရားဟောတယ်ဗျတန်ဃာတော်အရှင်မြတ်များသည်ဆန်းမဖုံးပေးရလို့ရှိရင်ဖယားအမှုထားလို့ဖယားအစထားလို့ဆွမ်းမစားရရင်9ရက်ပြည့်ပြန်တော်မူနိုင်သည်ပရိနိဗ္ဗာန်စံနိုင်သည်မှန်လားပြိဿကြီးမှတ်ကြဗျဆွမ်းကြိုးတွေတန်ဃာတော်များဆွမ်းလူရတာဟာအသက်လှူတယ်လို့ပဲတဲ့ဗျ
ဒါကြောင့်တန်ဃာတော်များဆွမ်းဖုံးပေးပြီးတော့အသက်ရှည်တော်မူကြသလိုအသက်ရှည်တဲ့အကျိုးတွေခံစားရတန်ဃာတော်ရှင်များသည်ဆွမ်းတရက်မဖုံးပေးရကပရိယစာပေကပရိယစာပေကျမ်းဂန်သင်ကြားဖို့ဝေးစွာခန္ဓာကိုယ်ကြည့်လိုက်ပြန်တော့လေညှိုးပိန်ပြီးတော့တရားနာပရိသတ်လှသောအရှိန်တွေပြောက်သွားလှတယ်ဆိုတာဝါဖြိုးပြိုးပြည့်ပြည့်တင်းတင်းဒါကိုဆိုလို့တယ်ဘုန်းကြီးဆိုတာဘယ်လိုပြင်းပြင်းကရုံးကြီးနဲ့သိထူတာမဟုတ်ဘူးဒါကြောင့်လှတာမျက်စိလည်းမစိုးလို့ပြောရသေးတန်ဃာတော်အရှင်မြတ်များဆွမ်းကိုဖုံးပေးရလို့အပအယေအစင်ပြည့်ဖြိုးပြီးတော့လှလှပပဖြစ်လာသလိုခင်ဗျားတို့အစင်းလူရရောက်လို့အစင်းလာခြင်းနဲ့ခံစားရတယ်ဗျတန်ဃာတော်ရှင်မြတ်များဒီဆွမ်းကိုဖုံးပေးရသဖြင့်စိတ်ချမ်းသာတယ်ပြီးတော့ကိုယ်ချမ်းသာတယ်ကာယစိတ်တနှဝချမ်းသာကြတယ်လို့ခင်ဗျားတို့တွေလည်းပဲနောက်ဘဝစိတ်ချမ်းသာကိုယ်ချမ်းသာတဲ့အကျိုးတွေကိုခံစားရမယ်ပြီးတော့ချမ်းသာကြီးခြင်းအသက်ရှင်ခြင်းအစင်းလာခြင်းချမ်းသာကြီးခြင်းခွန်အားကြီးခြင်းတန်ဃာတော်ရှင်မြတ်များသည်ဘယ်လိုပဲစာပေပရိယကျမ်းဂန်အထုတ်ခြင်းတော်လဲဆွမ်းမဖုံးပေးရရင်မသင်ကြနိုင်ဘူးဗျအားမရှိလို့ဒါကြောင့်တန်ဃာတော်ရှင်များများဆွမ်းလှူလိုက်ရသဖြင့်ဒီဆွမ်းကိုဖုံးပေးရကအပြည့်တင်ပြီးတော့စာပေကျမ်းဂန်သင်ကြားနိုင်တယ်လို့တရားနာပရိသတ်ကြီးခွန်အားလူရရောက်သဖြင့်နောက်ဘဝမှာခွန်အားကြီးတဲ့အကျိုးခံစားရပြီးတော့တန်ဃာတော်ရှင်များများသင်ကြားလို့ဒီဆန်းစားပြီးတော့ဒီပညာဒီစာပေတွေသင်လို့ဉာဏ်နဲ့ထက်မြက်ပြီးတော့ပိဋကသုံးပုံကိုတစ်ဖက်ကန့်ခတ်တတ်နိုင်တယ်လို့ခမည်းတော်မလဲပဲပညာကြီးတဲ့အကျိုးတရားခံစားရတယ်ဗျဒါကြောင့်သက်ရှင်ဆင်းလာချမ်းသာရဗလဉာဏ်ပညာဒီအကျိုးတွေခံစားရအဲ့ဒီဆန်းကျုံ၅ပါးဘုရားကိုယ်တော်များဟောလို့ဟောပြီးတဲ့နောက်ဆုံးဘုရားပြန်အကြွမှာမဟာရုပ်ကြီးမြတ်တော်ဘိထံပြီးကျောင်းတော်လိုက်ဖို့ပေသာကြီးဘယ်လိုက်ဖို့ပါလိမ့်ပိုင်းကျောင်းတော်လိုက်ဖို့တယ်ဗျကျောင်းတော်လိုက်ဖို့တော့တရားနာပရိသတ်ကြီးတလိဋ္ဌအိမ်မှနေရဟောကလည်းမြတ်တော်ဘိကြီးနဲ့ဘုရားကိုယ်တော်များကျောင်းတော်မြတ်တော်ဘိကပ်ပြီးတော့အိမ်ပြန်အလားလင်မယားနှစ်ယောက်အကျွေးအကြံကလေးတွေစတောက်ပြီးတော့အေးရပြက်တာနဲ့တမင်းတော့အိတ်ကြတရားမင်းကလည်းပြန်သွားပြီဟောကျွတ်တို့ဝတ္ထုသမ္မာရာပုဂ္ဂလသမ္မာရာကုဏတိရိကသမ္မာရာစေရနာသမ္မာရာလေးချက်ကဒီနေရာတပြိုင်တည်းကြတပ်ပြင်းညမြတ်စွာဘုရားကိုတော်တိုင်းလှူရသဖြင့်မဟာရုပ်တို့ဇနီးမောင်နှံအိတ်နေတုံပြုံးနဲ့ကောင်းကင်ကယရနာမိုးတွေရွာချအိမ်နဲ့ဒုစစ်ပေါင်လည်းအကုန်ပြည့်ကိုဝင်းထိန်လို့ယရနာခုနှစ်ပါးမိုးရွာချလိုက်ဘသူကအရင်နိုးတို့ဆိုဒလိဋ္ဌကလေးကလူးလွန်ပြီးမျက်လုံးဖွင့်ကြည့်လိုက်တော့ယရနာအယောင်တွေဝင်းထိန်ရှိနေတာလည်းမြင်လိုက်ရောဟောကိုမဟာတို့ဟိုမလေးကျွတ်တော့အိမ်ကြီးမီးလောင်မီးတော့ဟေးဘယ်လိုอ่ะမဟာတို့ကြီးကအိမ်မုံစုံသွားနဲ့လန့်သွားခက်ပါပြီနမရဲ့ဘယ်ကမီးဟုတ်ရမလဲကွယ်ဟောမလေးမြတ်သောဘိလူတဲ့ဆွမ်းတာလားငါတို့အစွမ်းကုန်အကျိုးပေးပြီးနဲ့တူရဲ့ယရနာတွေအိမ်ရောက်လာပါဘောလားဒလိဋ္ဌာဝန်သားလုံးလို့ဝန်သားပေးမယ်လို့နည်းနည်းလေးမျက်နှာလေးမိန်သွားနမရေထုကုသိုလ်နဲ့တို့ချမ်းသာတာပေးမယ်လို့တိုင်းပြည်အုပ်ချုပ်တဲ့ဘရင်လက်အောက်မှာတို့ရှိနေရသဖြင့်တိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်ဆိုတာငါတို့ယဟန်ရှင်လူတွေရဲ့မိဘတိုင်းသူပြည်သားတွေရဲ့မိဘမို့ငါတို့အမတန်ဆင်းရဲတဲ့မဟာဒုက္ခဘဝနဲ့ရွှေတရွေးသားမှမရှိဘဲနဲ့ယရနာခုနှစ်ပါးအိမ်မှာဆိုရင်အပြစ်မလွတ်ဘူးတို့မင်းပြစ်မင်းတန်သိလိမ့်မယ်တို့နဲ့မတန်ဘူးလာဘရင်ထံသွားအကြစို့ဟောကောင်းတာမဟာဒုက္ခတို့တိုင်းယရနာတွေသဘောကောင်းတာဘယင်သွားအကြဘယင်သွားအပ်တော့ဘယင်ကဟဲ့မင်းတို့ဘာကုသိုလ်ပြုမှန်လားပါဗျာဘယင်ကိုယ်တော်တိုင်မြတ်သောဘိအတနာခံမှုစောင့်ရင်းနဲ့ခန္ဓာကူရီတိုက်တွင်းကဖယားကိုယ်တော်မြတ်ရွှေလက်တော်နဲ့ကမပြီးတော့အပ်လိုက်တဲ့မြတ်သဘိသန္တာနာလှူမိကြောင်းပါဗျာအေးခရပြမင်းကုသိုလ်နဲ့မင်းဖြစ်တာငါဘယင်နဲ့ဘာဆိုင်တော့ဟာမင်းလူလို့မေ့ကျိုးပဲနဲ့မင်းအိမ်နဲ့လာရောက်တာငါဘယင်နဲ့ဘာဆိုင်တော့ဟာငါလည်းဘာမှမဆိုင်မဲနဲ့ကဲမဟာတို့ရော့အကုန်ယူသွား
哎，不应该那个不讲的，变回来。我讲我啊，只要变回，不用的嘛，干到不别的。嘿，我当地段也是南无药茶的，那车都老强大的不如西肉，没西吧票。一怪诈骗，嘛哈都是你毛那我当地也是南无药茶的。都罗强大的没西路，这个那个傻逼了，那车提上来的话，嘿，没你的，哎呀，那车呀，都个阿来家，哎，路北的个车皮子话的嘛哈都，北大ကြီး嘛哈都路北的把皮子话的，加上西边的呀咯，路北的车皮的呀咯嘛家，这差的嘛就北。ဒီထဲကျွတ်တို့တကောင်တကာတော်မတွေကဒိဋ္ဌဓမ္မအကြောင်းဟောတော့ဘုရားတဲ့ရှေးတုန်းကများအကျိုးပေးတာဆုံးကလေးတနတ်နဲ့ဆုံးကလေးတစ်ထပ်နဲ့ယရနာမိုးတွေရွာချဒီလိုများအကျိုးပေးမယ်ဆိုရင်တပည့်တော်တို့အခုတကာတော်မတွေကတ်လိုက်ရတဲ့ဆုံးမသေးမချင်းလှူလိုက်ရတဲ့ဆုံးမသေးမချင်းတပည့်တော်တို့တော့ဒိဋ္ဌဓမ္မလက်ငင်းအကျိုးမပေးပါလားဘုရားကျုပ်ဒီလိုလျှောက်ဖူးပါတယ်အမှန်တော့လက်ငင်းအကျိုးပေးတာသူတို့မသိလို့ပါဟောဘုရားကြီးကျုပ်မှာခဲ့မယ်လက်ငင်းအကျိုးပေးပါတယ်ဗျတန်ဃာတော်လှူတာလက်ငင်းအကျိုးပေးတာများသိချင်ရင်လေဟောနောက်ရဲ့တန်ဃာ၅ပါးလောက်ဆုံးပင့်ကတ်ကြည့်ဆုံးပင့်ကတ်ကြည့်တန်ဃာဆုံးကတ်ကြတဲ့ကိုကဘုရားကြီးကျုပ်မင်းမဲ့စားနေကြချင်းမောင်ဟင်းကပြည့်ချက်နဲ့တော့ကတ်ရဲ့လားကပ်ပါဘူးဗျဘုန်းကြီးကောင်းကောင်းဖုံးပေးမှန်းသိတော့ကျက်သားလေးဖြစ်တော့ဝက်သားလေးဖြစ်တော့ထင်းကောင်းလေးတွေနဲ့ကတ်ကြကတ်တော့ကြုံမယုံမဲ့တန်ဃာတော်တွေကအဲ့ဓာတွေအကုန်လုံးတတုံးမှမချမ်းမဲနဲ့အကုန်လုံးများဖုံးပေးသွားနိုင်ရလားပြိတ္တာဟောမဖုံးပေးနိုင်လို့ကြမ်းနေတာလေးတွေခင်ဗျားတို့မစားရဘူးလားလက်ငင်းမြမယုံရင်လည်းဖြင့်ကဆုံးကတ်ကြီးပေါ့တန်ဃာတော်ကျက်သားဟင်းနဲ့ဆုံးကတ်တဲ့နေ့ခင်ဗျားတို့ကျက်သားဟင်းစားရမှာကတော့လက်ငင်းသေးကြပါပြီဆွဲတရားဟောတယ်မအောင်မေးနဲ့ဆုံးကတ်ချင်းစိတ်လေးပါလေးပေါက်လာအောင်မှန်လားဘုရားကြီးခင်ဗျားတို့ကျွတ်တို့နဲ့တန်တဲ့လက်ငင်းရတော့ဒါပဲကိုဗျဟိုကဖယားလှူရတာပစ္စေကဗုဒ္ဓလှူရတာခင်ဗျားတို့ကသမုတိတန်ခါလှူရတာအမှန်တော့လှူတဲ့ခင်ဗျားတို့ကလည်းပူထူကိုင်ကျွတ်တို့ဘုန်းကြီးတွေကလည်းပူထူကြာတော့ကျွတ်တို့သာသနာနောက်ပိုင်းကျွတ်တို့ဘဝတွေကတော့ပူရင်ထူရင်ထူရင်ပူရင်နဲ့ဒီလိုသိကြဒါပေမဲ့လို့မသေးခင်ဥပန္နိတယအမိရပြီးတော့ဖယားပစ္စေကဗုဒ္ဓယဟန္တာတွေနဲ့တွေ့ပြီးတော့နိဗ္ဗာန်လျင်မြန်စွာဝင်ကျင်ကြလို့ဒီအလုပ်တွေကလုပ်နေကြပါစီမှန်လားပြိဿကြီးကိုင်းဘာတို့ကြီးတို့တစ်သေးဖြစ်သွားပြီဘာဖြစ်သွားတော့ပြိဿကြီးကိုင်းဒီတော့သန္တာနာတစ်ဆက်ထဲနဲ့ဘုန်းကြီးနည်းနည်းလေးဆက်ပြီးတော့ဟောကြပါသေးတရားနာပြိဿကြီးဟောဒီသံကိတ္တသန္တာနာနဲ့ပတ်သက်ပြီးတော့ဘုန်းကြီးပြောမလို့အော်ကျွတ်တို့ခေါရမမြတ်စွာဘုရားနဲ့ကတ္တဗမြတ်စွာဘုရားဖယားနှစ်ဆူတို့ရဲ့အကြားမှာတစ်သေးကြီး၅ဦးဗျဒီသန္တာနာကယ်သွားပုံလေးဘုန်းကြီးပြောမလို့အဲ့ဒီတစ်သေးကြီး၅ဦးနာမည်ကိုကြုတ်ပြောမယ်နည်းနည်းလေးမှတ်ကြည့်စမ်းပါပြည်သားကြီးဆိုကြည့်စမ်းပါမင်ဒကတစ်သေးကြီးစန္ဒဗဒုမဒေဝီသာတဏင်စရတစ်သေးကြီးအဲ့ဒီမင်ဒကနဲ့ကျွတ်တို့စန္ဒဗဒုမဒေဝီမှာပေါက်ဖွားတဲ့သားပေါ့အဲဆိုတဏင်စရတစ်သေးကြီးသူမနာဒေဝီသူမနာဒေဝီဆိုတာချွေးမတဏင်စရဆိုတာသားပြီးတော့ပြောလိုက်ကျွန်းပုံနာကိုင်ပဲ2ယောက်တို့9ယောက်ရပါပြီကိုင်ကြည့်တော့ကောင်းပြီဗျအဲ့ဒီတစ်ထင်း5ဦးနားမဆန့်တဲ့အကြောင်းလေးလာကြားတဲ့ဗျဘုရားနှစ်စုကြားမှာဘာကြားတော့ဆိုတော့ဒီကနေ့ကနောက်3နှစ်ကျော်လို့ရှိရင်ဖြင့်အစာရည်စားငတ်မော့ခေါင်းပါတဲ့ဒုဝိကန္ဒရကကြီးစိုက်တော့မတဲ့ပိဿာကိုင်တထေးတွေကျက်သိမ်းချခေါင်းကြည့်သွားဟာမလေးကြောက်စရာကောင်းလိုက်ပါပြီတထေးကတော့ဒီကနေ့ကနောက်3ရက်3နှစ်လွန်မြောက်လို့ရှိရင်တော့ငတ်မော့ခေါင်းပါတဲ့ကကြီးစိုက်တော့မတဲ့ဟေးဘယ်တော့မှမကြားဘူးလားဒီတို့ကြားလာပြီ
ဘယ်တော့မှမကြုံဘူးလားတွေတို့ကြုံလာပြီဒီကနေ့ကတော့3နှစ်မြောက်ရင်ငတ်ပြတ်သေးချေပျက်စီးကုန်လိမ့်မယ်တဲ့တို့တော့အသေးမခံဘူးဟဲ့တထေးတွေကပဲရွှေတွေငွေတွေမထားနဲ့ရွှေတွေငွေတွေမထားကြနဲ့ဟေးဇဘာတွေကြီးဝယ်ပြီးတော့လှောင်ကြပါစို့ဟောတထေးငါဦးဇဘာတွေဝယ်ပြီးတော့ကြည်အလုံးပေါင်း2500ပြည့်အောင်လှောင်ကြတယ်ဗျာဒီကကြီးလွန်မြောက်အောင်3နှစ်ကိုဗျ3နှစ်ကျော်ရင်ဒီကဆောင်းဒီကဆိုင်မှာဆိုတော့တရားနာပြေးသားကြည်2500ဇဘာတွေလှောင်ကြကြည်2500ကပို့တဲ့ဇဘာတွေကိုပုတ်တွေထဲကြကြည်ဆိုတာကျွတ်တို့ခုခေတ်လို့ဆိုဂိုတောင်မျိုးလိုဟာတွေပေါ့အဲ့ဒါမျိုးအလုံးပေါင်း2500အပြည့်လှောင်တာဗျပြီးတော့ပို့တဲ့ဇဘာတွေပုတ်ထဲပုတ်ထဲကပို့တော့တောင်းတဲ့ကပို့တော့အိုးတဲ့ကပို့တော့ဆလောင်းတွေကပို့တဲ့ဇဘာတွေကြတော့မြေညက်နဲ့နေပြီးတော့အိမ်နံရန်ကတ်ကြတဲ့ပြိဿမြေညက်နဲ့ကျွတ်တို့အင်္ဂလိပ်ကိုင်းသလိုပေါ့ဗျာညံနဲ့အခမ်းမသိလို့နောက်ဆုံးအစင်မပြေတာတွေခွာစားတာစားရမှာကိုင်းအိမ်နံရန်မြေညက်နဲ့ကတ်ကြဒီလိုနဲ့တရားနာပြိဿကြီးတစ်ထေတွေနေပြီးတော့လာလိုက်တာဒုဗေကန္တရကကြီးမဆိုင်ခင်မှာကြီး2500စဘာတွေစားလာလို့ကုန်ခဲ့ဗရဲပြိဿကိုင်းကုန်နိုင်စရာမရှိပါဘူးခင်ဗျားတို့စဉ်းစားမှာပေါ့ဒါပဲဒီကုန်ပြီဗျသူတို့ကြီးစားတာမှမဟုတ်ဖဲနဲ့ကြီးကျွန်းတွေကနဲတာမှမဟုတ်ဖဲနဲ့ကြီးကျွန်းတွေကအများကြီးကျွတ်တို့ဓဏင်ဆရာတထေးရဲ့ဓဏင်ဆရာတထေးဆိုတဲ့အဲ့ဒီမင်းတကတထေးကြီးရဲ့သားရာဇကြိုမှာတထေး5ဦးရှိတယ်ဗိမိသာရမင်းရဲ့နိုင်ငံသောတိကသတိလကကုဏမင်းတကပုံနာတထေး5ဦးအဲ့ဒါရောက်ဖရောမောင်းလဲနှမလဲဖြစ်တဲ့ကောသလဘုရင်ကြီးကဗိမိသာရရောက်ဖရောကြီးရဲ့ထာမှာတထေးသွားတောင်းငါတိုင်းပြည်တထေးရတနာမရှိတိုင်းပြည်အုပ်ချုပ်တဲ့ဘုရင်မတတ်နိုင်ကတထေးတွေအာကိုရသည်ဆိုပြီးတော့တထေးရတနာတစ်ပါးထားပြီးတော့တထေးသွားတောင်းတော့ဗိမိသာရကမြေပေါက်တထေးဖြစ်တဲ့တထေးကြီး5ဦးကိုမပေးနိုင်ဘူးအမောင်ကောသလဒါဖြင့်တယောက်တော့ရမှပြန်မယ်ဆိုတော့ဓဏင်စရပေးလိုက်တယ်မင်းတကတထေးကြီးရဲ့သားပေးလိုက်တော့တာဝတိမြို့နေပြီးကျင်းလို့မင်းနေပြီဆိုတာအမတန်ကျင်းကြောင်းလို့သူကိုယ်တိုင်မြို့တယ်ပြီးတတ်မှတ်ထားလို့တာကေတမြို့လို့ဒဏင်စရတဲပါတယ်အဲ့ဒီတာကေအမောင်တို့ကုန်ပြီကွယ်တော့ပြန်ညတော့မင်းတို့လည်းငါမကျွေးနိုင်တော့ပါဘူးဟေးတနာလိုက်ပါရဲ့ငါ့ကိုမိခိုးပြီးတော့စားနေရတယ်ဘဝဒါပေမဲ့လို့မင်းတို့မြင်တဲ့အတိုင်းကြီး2500လှောင်းလာတော့လေကုန်ခဲ့ပြီကွယ်တို့အမောင်တို့မကျွေးနိုင်လို့မင်းတို့ဖာသာရှားဖွေပြီးတော့စားကြတော့ဘာပြောတော့ကျေးကျွန်းတွေကတထေးကြီးခမညာကျန်တော်တို့ပဲစီလာလို့ပဲစီသွားရမတော့တထေးကြီးကိုမိခိုးပြီးတော့စားလာခဲ့ရတဲ့ဘဝမို့ကျွန်တော်တို့သေခြင်းသေပါစေတော့ဘယ်မှမသွားပါရစေနဲ့တထေးကြီးခြေရမှအသက်ပြောက်ပါရစေဟုတ်ပါဘူးကွယ်မင်းတို့ဒီတိုင်းဆိုငါနှိမ့်ဆက်တယ်လို့ဖြစ်မှာပေါ့မင်းတို့မှမကျွေးနိုင်မဲနဲ့မင်းတို့ငါချေရင်ထားပြီးတော့ငါကလည်းအသက်ပြောက်ခံနိုင်မှာမလားအမောင်တို့သွားကြငါတနာလို့ရှိရင်မနှိမ့်ဆက်ကြပါနဲ့အဲ့ဒီတော့မှကြေးကျွန်းတွေငိုးယိုပြီးတော့ထွက်ကြဂိုင်းသူတို့ပုတ်ထဲကစဘာတွေအိုးတဲ့စလုံးတွေကစဘာတွေစားလာခဲ့ဒီလိုစားလာခဲ့တာတရားနာပိဋကကုံရောတဲ့ကျိုးဒုဗေကန္တရကကြီးဆိုင်လာတော့သူတို့ကြီး2500လှောင်တဲ့တထေးတောင်ကုံရင်ဆင်းရဲသားဆိုတော့ပြောကြမရှိဘူးချုပ်သေးကုန်မစားရလို့ငတ်တာနဲ့တချို့သေးကုန်အဲ့လိုသေးကုန်ရုံနဲ့မကဘူးတယောက်နဲ့တယောက်လူကြရက်ကြတိုက်ကြခိုက်ကြပိဋကဒီကတ်သုံးပါဆိုတာကြောက်ရှာကောင်းနော်ဒုဗေကန္တရကငတ်မောခေါင်းပါတဲ့ကတ်ဆိုင်လာရင်မစားရလို့ရှိရင်စားရတဲ့အစာစားတော့မစားတဲ့အစာတွေစားပြီးတော့မဖြစ်တဲ့ယောဂတွေဖြစ်လာတယ်ယောဂန္တရကတ်ဆိုတာနောက်ကပါရဲ့နော်စားစရာမရှိလို့တောင်းလို့မရရင်လူလို့မရရင်တိုက်မီခိုအမီတိုက်မီတိုက်လို့မရရင်တတ်မီအဲ့ဒါလို့တယောက်နဲ့တယောက်တတ်တဲ့တတ်ထန္တရကတ်ဆိုတာလည်းလိုက်လာနိုင်ပြီငတ်လာရင်
ယောဂဖြစ်တဲ့ယောဂန္တရကတယောက်နဲ့တယောက်မဆန်းရလို့တတ်တဲ့ကတ်ဆိုတာနောက်ကနှစ်ပါးပါနိုင်ပြီဒါတော့တရားနာရိတ်သားကြီးအခုကြည့်တထေကြီးတထေကတော်ကြီးတို့သူ့တွေငတ်ကြတာမဟုတ်ပါဘူးတချို့သေးကုန်ကြပြီတို့တထေမို့ဒီအချိန်ထိအောင်ဒီလောက်ကြံပြီးတော့နေခဲ့တယ်ကြီးစားမောင်စားတော့လာတာတွေနဲ့ကုန်ခဲ့ပြီတို့ပဲလို့လောက်ကြမှာတော့နဲ့ညီရင်ညူရင်နဲ့တရားနာပြေးကနောက်တထေကတော်ကြီးသူ့အကြံနဲ့ကတ်ထားတဲ့အိမ်နာယံခွာချတော့မြင်းညက်ထဲကစပားလေးတွေရေနဲ့ကျင်လိုက်တော့ရ9ယောက်စာလောက်ဒါပဲဒီစပားလေးတွေလူခိုးမှဆိုလို့အိုးကလေးတွေထက်စလောင်းမုံလေးနဲ့ပိတ်ပြီးဟောမြေကြီးထဲမြုပ်ထားရကြောက်เสียကောင်းလားသာသနာ့ခမရတို့ကျွတ်တို့သာသနာတော်ကြီးနဲ့ကြုံတော့စပားမြေကြီးထဲမြုပ်เสียမလိုပါဘူးခမရတို့ကျွတ်တို့ဒီကံမျိုးကြုံဖို့လည်းမလွယ်ပါဘူးပြိဿနော်အခုရှိအဲ့ဒီမှာဖြစ်ကုန်ကြပြီဒီလိုမြေကြီးတွေကိုစလောင်းမုံလေးနဲ့ပိတ်ပြီးတော့စပားကိုမြေကြီးထဲမြုပ်ရတဲ့ဘဝရောက်ခဲ့ကြပါပြီဒီကနေ့တော့ဘရင်ထံကခစားပြီးပြန်လာတထေကြီးကလည်းအစာဆာလုံးလို့ဟေးတထေကတော်ကြီးဘာတော့တထေကြီးရဲ့ဝဲစားရမရှိဘူးလားငါဝင်းနဲ့ပူလောင်လုံးလို့စားရမရှိဘူးလားလို့ဆိုတော့မြေကြီးထဲမြုပ်ထားတဲ့စပားလေးတွေဖော်ပြီးအခွန်ချွတ်လိုက်တော့ဒဇလဲတစ်ခွက်ပေါ်ဗျာ9ယောက်စာလောက်တော့ရတာတထေကြီး9ယောက်တနတ်စာလောက်တော့ရပြီတော့အဲ့ဒါထမင်းရဲ့လို့ပဲချက်စားမလားဆံပြုတ်ဖဲတောက်မလားတထေကြီးဆံပြုတ်တောက်မဲ့ဆိုရင်တော့နတ်ပေါင်းများစွာတောက်ရလိမ့်မည်ထမင်းရဲ့လို့ချက်စားရင်တထထဲနဲ့ကုန်လိမ့်မည်ဒီတထပြီးတော့ဘယ်မှရှာလို့မရကိုလိုငတ်တဲ့လူတွေကြီးဆိုတော့သေဖို့သာရှိတော့တဲ့တထေကြီးအေးကွာဒါပေမဲ့လို့ငါလည်းဆံပြုတ်ပဲတော့ငါမှတောက်ဘူးတာမှမဟုတ်ဖဲနဲ့ကန်လူမမာစာကြီးလူမမာစောနန်းကွာဆံပြုတ်တော့ရတာနမရေတထေကတော်ကြီးထမင်းသာချက်တော့ဒီတထဝအောင်စားပြီးတော့ငါတို့နောက်ဘဝကပြုခဲ့တဲ့ဒါနတွေမတန့်ရှင်းလို့ဒီကလာပြီးတော့ဆက်ရတာမို့တထစားပြီးတော့ပေးပါစေတော့ထမင်းသာချက်တော့ထမင်းချက်ခိုင်းတထေငါဦးသမင်းလေးတွေခူပြီးပကံများတဲ့လက်၌ပြီးစားမလို့အပြင်းများဟောကောင်းကင်ကပြစ္ဆေကဗုဒ္ဓအရှင်မြတ်ကြွလာလူကံပုဂ္ဂိုလ်ကြွလာပေသာကြည့်နော်ဒီတလားစာရှိတော့တာမျောလင်းချက်လည်းမရှိတော့ဘူးပြစ္ဆေကဗုဒ္ဓကြွလာပြစ္ဆေကဗုဒ္ဓမြင်လိုက်တော့ဟန်ကြပြီငါတို့ပြုခဲ့တဲ့ဒါနမတန်ရှင်းလို့ဒီကကြီးနဲ့လာကြုံတာတန်ရှင်းတဲ့ဒါနာကြီးငါထမင်းတနတ်စားနဲ့မစားဘဲနဲ့ပြုမယ်လှူမယ်ဟဲ့မင်းတကမင်းမစားနဲ့ဒီတနတ်စားပြီး9ရက်ပြည့်ရင်လည်းသေတော့မှာမစားလဲသေမှာစားလဲသေမှာဒါကြောင့်ဒီဒါနဒုတ်ကြီးကမင်းမြုပ်တော့ဟောဒီကမျိုးကြီးမဖြစ်အောင်ဆူတောင်းတော့တထဲကြီးမင်းလူတော့လို့တိုက်တွန်းစားဘူးကြလူကံပုဂ္ဂိုလ်လားခေါင်းမကြီးပါဘူးတနတ်စားရှိတော့ပိဿာကြီးဟောတထဲ9ခုလူကံပုဂ္ဂိုလ်လာတဲ့ခေါင်းကြီးရဲ့ဒါဖြင့်တရားနာပိဿာကြီးရောဘုန်းကြီးဥသတိလတရားနာရတာခေါင်းမကြီးဘူးလားကြည့်ပါဘူးဗျာခေါင်းကြီးရင်လည်းသေအောင်ဆံမင်းနေဖြတ်ပြဖို့ရှိကျွတ်တို့တတ်နိုင်တာလဲဒါပဲခေါင်းမကြီးလို့လဲလှူးနေကြတာပေါ့ဟောစောစောကဆိုရင်ကျုပ်ကားပေါ်ထိုင်းနေတော့ကပိဿာမလာသေးလို့စောင့်တော့ဘုန်းကြီးကလည်းရောက်တာကြာပါပြီကားပေါ်တငုတ်တုတ်တုတ်နဲ့ဒီလမှာပြေးမဖြစ်တော့လက်တရားဘုပဲနဲ့လှုပ်စားမလို့ချမ်းတော့လက်ချမ်းတဲ့စောစောစားတော့အချမ်းသက်တာပေါ့အချိန်များများဟောရတာပေါ့ပရိသတ်ကနောက်ဆွဲနေတော့ကျုပ်ကားပေါ်ထိုင်းနေတော့ဟိုးကျွတ်တို့ကြိုင်းတုံနဲ့မိုင်းဆက်ကဘိုလ်ကြီးသိန်းကြီးဒီမှာတာဝန်တစ်ခုနဲ့လာတော့မနေ့ကမှဗျာတဲ့အရှင်ဘုရားတရားတပည့်တော်နာချင်းနေတာကြာတော့လည်းပဲမနာရဘူးဗျအခုတော့ဖြင့်အခါခွင့်သင့်လို့တပည့်တော်မနေ့ကတုန်းကတပိုင်းတစနောက်ပိုင်းမှာပဲနာရပါတယ်ဗျာတဲ့ဒါကြောင့်မို့တပည့်တော်ငွေအစိတ်နဲ့အရှင်ဘုရားကိုအခုတပတ်တစ်ထည်လှူပါတယ်ဗျစောစောကကျုပ်ကားပေါ်ထိုင်းနေတုန်းလာလှူပါတယ်ခေါင်းမကြီးပုံလေးထည့်ပြောနေတာပါကျွတ်တော်ဝိသလည်းမနေ့ကတုန်းကကြည်စမ်းပါဗျာပြိုးကင်းဖင်ကျွတ်လောက်ရှိတဲ့ပရိသတ်ကငွေ200ရသွားတာကြီးမှပေါ့လှူလိုက်ကြတာ9ကျပ်30ဟိုအနှေးရင်ကဆိုရင်ကျွတ်တို့30ဟိုနှစ်ကတုန်းကဘုန်းကြီးလာဟောတုန်းကလည်းလှူတာပဲပြီးတော့ဒေါ်ပုတို့ကဆိုအစိတ်ပြီးတော့5ကျပ်ဆိုတာမှတ်မိတာလောက်ပြောပေးမယ်လို့မမှတ်မိပဲနဲ့လှူကြတဲ့လူတွေအများကြီးမို့မနေ့ကပရိသတ်နည်းနည်းလေးနဲ့ငွေ200တိသွားပါတယ်
ဒါကြောင့်ကျုပ်လာလို့ခေါင်းမကြီးတာတော့ကျုပ်ကိုယ်တိုင်သိရပါပြီမှန်လားပြိဿကြီးဂိုင်းတထေးကြီးထလူရောပြုတ်တနတ်စာလေးတထေးကြီးတနတ်စာထလှူလိုက်တော့တရားနာပြိဿကြီးတဝက်လောက်လက်ကဗျဟဲ့တထေးကြီးငါကြီးမလူနဲ့မင်းဒီနနတ်စာရှိတော့တာမင်းမို့တဝက်လောက်ခြံအောင်လို့မပြောတော့လဲပြောတဲ့ကဲ့သို့တဝက်လောက်လက်ကလေးကဗျဟာရှေ့ဗျာအကုန်အလှခံပါဗျာတပည့်တော်ဒီဘဝအတွက်မစားရမှငှက်ညာတော်မမူပါနဲ့အရှင်ဗျာတန်တရားအတွက်ချီးမြှောက်တော်မူပါဗျာလို့လူပုံလေးနော်လူပုံလေးနော်ဒီဘဝမချီးမြှောက်ပါနဲ့တန်တရားအတွက်ချီးမြှောက်တော်မူပါဗျာအကုန်လုံးလောင်းလှူလိုက်လှူပြီးတော့ဆူတောင်းပုံလေးကြည့်တပည့်တော်ထမင်းတနတ်စားကိုမစားပဲနဲ့လှူရသောကောင်းမှုကြောင့်ဟောဒီဒုဗိကန္တရကတ်ကြီးမျိုးဘယ်သောအခါမှမကြုံရလို့ငတ်မို့ခေါင်းမတဲ့ငတ်ပြတ်တဲ့ဘဝဘယ်တော့မှမရောက်ရလို့တပည့်တော်ခေါင်းစဉ်မင်္ဂလာပြုပြီးတော့ကောင်းငင်မော့လို့လက်ခမောင်းခတ်လိုက်တာနဲ့တပြိုင်နက်ကြီး2500စကားတွေအကုန်ပြရပါလို့ဤအရှင်မယားတို့သိတဲ့သစ္စာလေးပါးတရားသိရပါလို့ဤကိုင်းဆူတောင်းပြီးလှူလိုက်နောက်အထင်းတော်ကလည်းမစားဘူးပြုတ်ဒီတော်ဒီလိုလူရသောကောင်းမှုကြောင့်ဒီကံမျိုးကိုကြုံရပါလို့ထမင်းကိုတစ်လုံးနဲ့ခုပြီးတော့ကျွေးတော်လည်းမကုံတော့ကိုဖြစ်ရပါလို့ဤအရှင်မြတ်တို့သိတဲ့သစ္စာလေးပါးကိုသိရပါလို့ဤလူလိုက်ပြန်ရောနောက်တရားနာပြိဿကြီးတထိကံကထလူတယ်ဒီတော်ဟောဒီတဏ္ဍစာကိုလူရသောကောင်းမှုကြောင့်ဒီကံမျိုးမကြုံရပါလို့တောင်းတစ်လုံးနဲ့မျိုးရိတ်ခါနဲ့လှည့်ပြီးတော့လည်းဇဘူးတွေတစ်စုံလုံးပေးလို့မကုံတော့ကိုဖြစ်ရပါလို့ဤအရှင်မြတ်တို့သိတဲ့သစ္စာလေးပါးသိရပါလို့ဤလူလိုက်နောက်တစ်ထေးချွေးမလေးကထလူတယ်တပည့်တော်တဏ္ဍစာလူရသောကောင်းမှုကြောင့်ဒီကံမျိုးမကြုံရပါလို့လူအိတ်တစ်လုံးနဲ့အတပြားတွေနှိပ်ပြီးတော့လှူသွားလည်းမကုံရပါလို့အရှင်မယားတို့သိမြင်တဲ့သစ္စာလေးပါးကိုသိရပါလို့ဤတောင်းလိုက်ဒီထက်ကျွန်းပုံနာတယောက်ကြံတော့သူကလည်းလှူတာပဲပြိဿကြီးလှူပြီးတော့တပည့်တော်လှူရသောကောင်းမှုကြောင့်ဒီကံမျိုးမကြုံရပါလို့တပည့်တော်ထွန်သွားတစ်ချောင်းနဲ့ထွန်တဲ့အချိန်ခါမှာလက်ဝဲလက်ရသုံးချောင်းစီပွားပြီးတော့ခုနှစ်ချောင်းရထင်ရပါလို့ဤဖေဟာတပည့်တော်ဒီဖြစ်လေရပါဝဟောဒီအရှင်သခင်များရဲ့ကြည်ကျွန်းသာဖြစ်ရပါလို့ဤဖေဟာကြည်ပြမွဲခြင်းနဲ့ခွေးပါတယ်ကဲကျွန်းကကျွန်းစုပြန်တောင်းတာဒါဝတိလေကျွန်းသာဆိုတာတစ်ထင်းငါဥနဲ့လက်ရည်တပြင်းသည်စားနိုင်တဲ့ကျွန်းဆိုတော့တန်မြင်ညကျွန်းမမှုပဲခုခေတ်သိမ့်ဒီပေါက်တဲ့တစ်ထင်းအဲ့ဒီကျွန်းပဲမှီလိုက်နော်ဒါကြောင့်မို့အဲ့ဒီတစ်ထင်းတွေရဲ့ကျွန်းဖြစ်ရှင်တာပေါ့အခုခေတ်ကတ်စည်းတဲ့တစ်ထင်းတွေရဲ့ကျွန်းဆိုရင်ဘယ်ဖြစ်ရှင်လိမ့်ကဲဒီလိုတောင်းပြီးတော့လှူလိုက်ကြလှူပြီးတော့ပြစ္ဆေကဗုဒ္ဓရှင်မြတ်ကအစီတံပတိတံတုံရှံခိပါမေဝဟာသမိတ်ဇတုပေးမြဲစုပြည့်စေလို့ပေးပြီးတော့ပြစ္ဆေကဗုဒ္ဓပြန်ကြွတော့လေတရားနာပြေတာပြစ္ဆေကဗုဒ္ဓကဟိုကောင်းကင်ကန္ဓမာရဏတောင်ရောက်အောင်မြင်စေဆိုတဲ့အဓိဋ္ဌာန်ရဲ့ပြုပြီးသူ့တပိတ်တစ်လုံးနဲ့ကထုတ်ပြီးပြစ္ဆေကဗုဒ္ဓ900လူတာမကုံတာတွေသူတို့မြင်ရတော့သရဘလဝပို့ကြည့်တာဗောဗျဒါနဲ့တရားနာပြေတာကြီးအစားမစားရဘဲနဲ့တထင်းကဥအိတ်ရာကနေပြီးတော့တထေးကြီးနိုးလာတော့တထေးကတော့ကြီးခြာလိုက်တာကွာဝင်းနေလေပူလောင်လှကြီးရဲ့စားစရာလေးတစ်ခုလောက်မရှိဘူးလားအဲ့ဒီတော့တရားနာပြေးသားကြီးတထေးကတော့ကြီးမျက်ရည်ဝိုင်းလာဟေးတနာလိုက်ပါပြီငါတနာလှကြီးရဲ့တထေးကြီးဘယ်တော့မှဒီလိုမညီဘူးပဲနဲ့ငါတို့ဘယ်လိုနည်းနဲ့မှတို့ဘဝမကုန်နိုင်ဘူးလို့တွက်ချေချထားတဲ့ပစ္စည်းတွေကုန်လို့အခုစားစရာတနတ်စားတောင်းမှမရှိတော့တဲ့ဘဝမို့တထဲကြီးကျုပ်တနာလိုက်လေချင်းဒါပေမဲ့လို့မရှိဘူးလို့လည်းသူ့ပါးစပ်ကမထွက်ရဲဘူးဗျာမရှိဘူးပြောရမှာကြောက်သွားထမဲအို9ယောက်သားစားဖို့ခူထားပြီးပြစ္ဆေကဗုဒ္ဓလှူလိုက်တာလေသူသိသားနဲ့ပြည့်ရသားနဲ့မင်းနေတော့မရှိဘူးပြောရမှာလေသူကြောက်မှတ်ကြနော်ရှေးတုန်းကမရှိဘူးပြောရမှာသိကြောက်ကြည့်ဟိုမှာမရှိဘူးပြောရမှာကြောက်တော့ငါကိုယ်တိုင်ယူပြမယ်ဆိုပြီးအိမ်ထဲဝင်သွားတယ်ဟိုထမင်းအိုးလေးမပြမလို့ထမင်းအိုးလေးမပြမလို့မိဖို့တဲ့ဝင်သွားတော့ထမင်းတွေကစလောင်းမုံလေးကြွပြီးတော့အကုန်ပြေးဟောကြည်စား
哈，成为你比你把骗了，咦？တထေးကြီးပြမယ်တထေးကြီးကိုငါဝါအောင်ကျွေးလိုက်မယ်လေဝမ်းတာလွန်းလို့လက်ကလေးနဲ့ထမင်းအိုးမပြီးတထေးကြီးဟဲ့ဘာတော့ကွမလေးကျုပ်လေကျွတ်တို့9ယောက်ဟောစားဖို့ပြင်ပြီးတော့ပြစ်စိတ်ကောက်တာလှူလိုက်တာတည့်ရသားနဲ့မရှိဘူးလားမင်းတို့ကျုပ်ကမရှိဘူးဆိုတဲ့စကားပြောရမှကြောက်လွန်းလို့ဝင်ကြည့်ထမင်းနေပြေနေပြီးတော့ဟောဒီအာရအောင်စားအာရအောင်ဝမ်းအောင်စားပြီးတော့လို့ထမင်းအိုးလေးကပြလိုက်တော့တထေးကြီးဝမ်းတာသွားဟာဟေးဒါဖြင့်တို့တနတ်စာလှူတဲ့ဒါနအကျိုးပေးပြီကွာကောင်းစင်မင်္ဂလာပြုပြီးကောင်းငင်မော့ကြီးပြီးလက်ခမောင်းခန့်တာကြီး1500စပါးတွေပြည့်တထေးတော်ကလည်းပဲလက်ဝဲလက်နဲ့ကင်ပြီးတော့တရားနာပြေးတာဟောထမင်းအိုးလေးနဲ့လက်ရလက်နဲ့ရောင်းမနဲ့ခူးကျွေးတာတပြေလုံးကျွေးတာကုန်မှုတဲ့ဗျာပရိသတ်ကြီးသဘူးတွေတစ်ချုံလုံးကျွေးလိုက်တာထမင်းတိုးတဲ့နဲ့မကုန်ဘူးလေပရိသတ်ကြီးခုခင်ဗျားတို့အဲ့ဒီထမင်းအိုးများမရကြဘူးလားရကြဝယ်ကြဒါရှိတာကိုဗျာဝဲမရမှာကျုပ်လည်းဘာတန်းတယ်ဘုန်းကြီးမဟုတ်ဘူးကြည့်တရားနာပြေးတာအဲ့ဒီထမင်းအိုးနဲ့လျှောက်ပြီးဝေးတာကုန်မှုတဲ့နောက်တရားနာပြေးတာတထေးသားကလည်းတောင်းတလုံးနဲ့မျိုးရိခါတွေလျှောက်ပေးမကုန်တထေးချွေးမလေးကလည်းလွယ်တလုံးနဲ့အသပြားတွေနိုင်လူမကုန်အမလေးကျွန်းယောက်ျားကလည်းထွန်သွားတစ်ချောင်းနဲ့ထွဲထွန်းတာတရားနာပြေးတာဟော9ချောင်းရထင်တယ်ဗျာဒါတော့အဲ့ဒီတထေးကဥကိုအကြောင်းပြုပြီးတော့ဇဘူးဒိတ်တကျွန်းလုံးငတ်ပြတ်နေတဲ့ဒုဝေကန္တရကကြီးထမင်းတနတ်စာလေးနဲ့ကဲနိုင်ခဲ့တဲ့ဆိုတာသိရသဖြင့်တရားပေါက်ကြပါစေမန္တလေးမြို့မှာရှိတဲ့ဝါဝါတွေဝင်ထိန်ပြီးတော့ယခုလိုတက်တမြသင်ကြားပြီးတော့တရားဓမ္မတွေဖောက်တဲ့ချဖယားအဆုံးအမတွေမပြောက်ပြက်အောင်ထမ်းဆောင်နေရတဲ့တန်ဃာတော်အရှင်မြတ်များစေတနာထားပြီးတော့မန္တလေးရှင်မြို့တော်ကြီးကဝအောင်ကျွေးနိုင်ကြပါစေဒါပဲတွတ်ဆူတောင်းရမှန်လားတရားနာပြေးစားကြီးတိုင်းထားကြောင့်တရားနာပြေးစားရေမဟာထုတ်တင်မကဘူးခမရတို့ပေါ်စေတနာပို့ပြီးကျုပ်ဒီဇတ်ထုတ်တထုပ်အပြေးလွှမ်းခတ်တုတ်ဟောရတာနော်နောက်ပိုင်းကြတော့မဟုတ်ဘူးဟုတ်တယ်ဇွညင်းမဲ့ဆိုတာကျုပ်ဟောတော့မှဖြစ်တဲ့ဖြင့်အခုခိတ္တရဆိုင်တဲ့အချိန်ခါမှာခမရတို့ဖြတ်ပိုင်းကလေးတွေနဲ့ဟာပတိုင်းပေးတော့နဲ့လှူရညာဗျာကိုင်းနားပါရစီဦးဗမာရင်းနာမမေ့မလျော့မပေါ့မဆန်တော်တတိတရားဖြင့်တံပါရိထမိမိတို့ရီမှန်သမျှလွယ်လင့်တကူရှိလို့မပင်ပန်းရတာဖြင့်ကြိုးစားပြီးတော့လူတောင်းနိုင်ကြပါစေကုန်သတည်း